မတို့အများစုကလေတခုခုလှုပ်တော့မယ်ပေါ့နော်ကွာအလုပ်တစ်ခုလှုပ်ရမယ့်အချိန်မှာဆိုလို့ရှိရင်ကျမတို့အများစုကအဓိကကိုယ့်ရဲ့ emotion ပေါ်မှာအခြေအနေပေါ်လိုက်ပြီးတော့မှကျမတို့ကလှုပ်တတ်ကြတယ်ပေါ့နော်ဘာလို့လဲဆိုတော့စိတ်ပျော်ရင်လှုပ်တယ်စိတ်မပျော်ရင်မလှုပ်ဘူးပေါ့နော်စိတ်အခြေအနေကောင်းရင်တော့ကျမတို့တက်ကြွစာနဲ့အလုပ်တွေလှုပ်ချင်တယ်ဒါပေမဲ့စိတ်ကမပျော်ဘူးပေါ့နော်စိတ်ရစရာလေးတစ်ခုကြုံလိုက်ပြီဆိုလို့ရှိရင်ကျမတို့ကဘာလှုပ်ချင်စိတ်မရှိတော့ဘူးဆိုပြီးတော့မှဒီတိုင်းပဲပြစ်ထားတတ်ကြတယ်ပေါ့နော်အဲ့ဒါဆိုတော့ကျမလည်း emotion ပေါ်မှာလိုက်ပြီးတော့မှလှုပ်တတ်တဲ့လူတစ်ယောက်ပဲပေါ့နော်အရင်တော့ကဆိုလို့ရှိရင်အဲ့ဆိုတော့ဒီနေ့မှာပေါ့နော်ကျမဘာကိုတတိထားမိလဲဘာကိုသိရှိခဲ့လဲဆိုတဲ့အရာလေးအားလုံးကို share လုပ်ပေးခြင်းတယ်ပေါ့နော်ဒီနေ့မနေ့အိယာလို့တဲ့အချိန်မှာလူကစိတ်ထဲမှာပေါ့နော်မနေ့ညအိပ်တိတ်မဝလည်းပါမယ်ပေါ့နော်လူကတိတ်မလန်းဘူးပေါ့နော်စိတ်ထဲမှာမပျော်မရွှင်ဖြစ်နေတာပေါ့နော်မနေ့ခင်အိယာလို့တဲ့အချိန်တိုင်းမှာပျော်ပျော်ရွှင်ရွှင်ဖြစ်မှာစိတ်လည်းပေါ်ပါမှာပဲကျမတို့ကတရက်တာလုံးမှာကွာအလုပ်တွေကို energy အပြည့်နဲ့လုံနိုင်တယ်ဆိုတာသိတယ်ပေါ့နော်တို့ပေမဲ့ဒီနေ့မနေ့အိယာလို့တဲ့အချိန်မှာကျတော့စိတ်ကမပျော်မရွှင်ဖြစ်နေတယ်ပေါ့နော် emotion ဆိုတာတော့ကျမတို့ကအမြဲတမ်းဘယ်လိုခေါ်မလဲပျော်ရွှင်နေမယ်လို့ပျော်ရွှင်နေဖို့မဖြစ်နိုင်ဘူးပေါ့နော်ကျမတို့စိတ်ညစ်တဲ့အချိန်တွေရှိမယ်မပျော်တဲ့အချိန်တွေရှိမယ်ပေါ့နော်အဲ့ဒါဆိုတော့အရင်တော့ကဆိုလို့ရှိရင်ကျမကိုစိတ်မပျော်ရင်ဘာမှမလုပ်ချင်ဘူးပေါ့နော်တော့ပေမဲ့ဒီနေ့မှကျတော့ကျမစိတ်ကတော့မပျော်ဘူးခံစားချက်တိတ်မကောင်းဖြစ်နေရပေါ့နော်အဲ့အချိန်မှာကျမဖုန်းကောက်ကန်တဲ့အချိန်မှာဆိုလို့ရှိရင်ကျမတို့ဒီ group ထဲမှာပေါ့နော်ဒီနေ့ meeting ရှိတယ်ဆိုပြီးတော့မှposter လေးကိုတွေ့လိုက်တယ်ပေါ့နော်တွေ့တဲ့အချိန်မှာလူကတော့စိတ်မပါဘူးပေါ့နော်ဒါပေမဲ့ငါ meeting တက်လိုက်မယ်ပေါ့နော်စိတ်ပါငါ meeting ကိုတက်လိုက်မယ်ဆိုပြီးတော့မှစိတ်ဆုံးဖြတ်လိုက်တယ်ပြီးတော့မှစိတ်မပါဘူး meeting ကိုဒီတိုင်းတက်လိုက်တဲ့အချိန်မှာဆိုလို့ရှိရင်ဘာကိုတတိထားပြီးခဲ့လဲဆိုတော့ပေါ့နော်ဒီ meeting မှာပြီးလေ့လာလိုက်တဲ့အချိန်မှာဆိုလို့ရှိရင်ဒါ coach ကလည်းပဲဒီနေ့မှာတက်တဲ့ဆန်စာဒီ mindset အကြောင်းကိုသူက share လုပ်ပေးတာနဲ့ကြုံခဲ့ရတယ်အဲ့ဆိုတဲ့ခါကျတော့ဒီအရာတွေကနားထောင်ရင်လေ့လာနေရင်လည်းပဲကိုယ့်ရဲ့စိတ်ထဲမှာပေါ့နော်မနေ့အိယာနိုးချင်းမှာဖြစ်နေတဲ့မပျော်မရွှင်မှုတွေစိတ်ညစ်မှုတွေအားလုံးကပျောက်သွားပြီးတော့မှပေါ့နော်ကိုယ့်အနေနဲ့ဘယ်လိုအကျိုးစားခြင်းစိတ်တွေပေါ့နော်စသဖြင့်ဒါတွေပြင်ပေါ်လာတာဖြစ်တယ်ပေါ့နော်အဲ့ဒါဆိုတဲ့ခါကျတော့ဘာလို့သိရှိခဲ့လဲဆိုတော့ကျွန်တော်တို့ကတခုခုလုပ်ဖို့အတွက်ဆိုလို့ရှိရင် emotion ပေါ်မှာအခြေခံပြီးလုပ်မယ်ကိုစိတ်ပျော်မှမပြောရင်မလုပ်ဘူးဆိုပြီးတော့မှလုပ်နေမယ်ဆိုလို့ရှိရင်ဘယ်တော့မှလုပ်ဖြစ်မှာမဟုတ်ဘူးကိုစိတ်ပါတာပဲဖြစ်မပါတာပဲဖြစ်လုပ်ရမယ်အလုပ်ပေါ့နော်ကိုကဒီအရာကလုပ်မယ်လို့ဆုံးဖြတ်ပြီးတော့မှနေ့စဉ်တိုင်းမှာလုပ်သွားမယ်ဆိုလို့ရှိရင်လုပ်နေရင်လည်းပဲအခုကျွန်မဒီနေ့မနေ့မှာဖြစ်ခဲ့တယ်လို့ပေါ့နော်ကိုမီတီတက်လိုက်တဲ့အချိန်မှာကိုအတွက် energy ပြန်တက်လာတယ်ဒီအရာကိုလေ့လာလိုက်တဲ့အချိန်မှာဆိုလို့ရှိရင် knowledge အတစ်တွေလည်းကိုရရှိခဲ့တယ်လို့ပြီးတဲ့ခါကျတော့ကိုအတွက်လည်းပဲပို့ပြီးတော့မှာပေါ့နော်ဘယ်လိုခေါ်မလဲ clarity ပို့ရှိလာတယ်ဆိုတဲ့အရာလေးအလုံးပြပြပေးချင်တာဖြစ်တယ်ပေါ့နော်အဲ့ဒါဆိုတော့အရေးအကြီးဆုံးကကျွန်တော်တို့ကကိုယ့်ရဲ့စိတ် emotion ပေါ်အခြေခံပြီးတော့မှဒီအလုံးမလုပ်ဖို့အရေးကြီးတာဖြစ်တယ်ပေါ့နော်ကိုယ့်ရဲ့စိတ်ကဘယ်လိုအခြေအနေပဲရှိလုပ်စရာရှိတဲ့အလုပ်ကိုနေ့စဉ်တိုင်းမှာဒါလုပ်နိုင်ဖို့ကဒါကျွန်တော်တို့ရဲ့ကိုယ့်ကို discipline ထားရမှာဖြစ်တယ်ပေါ့နော်ဒါကိုကျွန်မလည်းပဲစူးစမ်းနေစေပေါ့နော်အဲ့ဒါဆိုတော့အားလုံးကိုလည်းပဲဒီအရာလေးကိုဒါဒီနေ့မနေ့မှာကျွန်မရရှိခဲ့တဲ့အရာလေးကိုအားလုံးကို share လုပ်ပေးချင်တာဖြစ်တယ်အဲ့ဆိုတော့ကျွန်မတို့လို့အခုလို့ပေါ့နော်အိမ်မှာနေပြီးတော့မှဒီလို online စီးပွားရေးကိုလုပ်တဲ့အချိန်မှာဆိုလို့ရှိရင်ပိုဆိုးတယ်ပေါ့နော်ကိုကဒီ full time job တုန်းကလို့ကိုကဘယ်လိုခေါ်မလဲ full time job ကကြာလူတိုင်းကအစိတ်ပါတွားကြရတာပဲပေါ့နော်တို့ပေမဲ့အိမ်မှာကိုယ်ပိုင်စီးပွားရေးလုပ်တဲ့အချိန်မှာဆိုလို့ရှိရင်ကြာတော့ကိုဘူးကလာပြောမဲ့လို့ရှိကိုကလည်းကိုဆိုပြီးတခါတလေကြာရင်ပြင်းတယ်ပေါ့နော်ပြင်းတယ်စိတ်မပါဘူးမလုပ်ချင်ဘူးပေါ့နော်အဲ့အတွက်ကြောင့်မို့လို့ကျမတို့မှာအိမ်မှာနေပြီးလှုပ်ရတယ်ဒီ business တွေထဲမှာလည်းပဲဒါအားတာချက်အားနဲ့ချက်တွေဖြစ်ပေါ်လာတာဖြစ်တယ်ပေါ့နော်အဓိကတော့ကိုတိုင်း discipline ရှိဖို့ဒါအရင်ရေးကြည့်တာဖြစ်တယ်ကိုက discipline ရှိပြီးတော့မှနေ့စဉ်တိုင်းမှာဘလို့ emotion ပဲရှိ consistency အပြည့်နဲ့လှုပ်သွားမယ်ဆိုလို့ရှိရင်ဒါဒီလိုပေါ့နော်အိမ်ကနေပြီးတော့မှလှုပ်လို့ရတယ်စီးပွားရေးအခွင့်အလမ်းကအရန်ကိုကောင်းမွန်တာဖြစ်တယ်ဆိုတဲ့အရာလေးပါအလုံးကို share လုပ်ပေးခြင်းနဲ့ဒါလေးကကျွန်မဒီနေ့မနေ့မှာရရှိခဲ့တဲ့အရာလေးတစ်ခုဖြစ်တယ်ပေါ့နော်အဲ့ဒါဆိုတော့ကျွန်မကိုယ်တိုင်လည်းပဲကျွန်မ discipline ရှိဖို့ပေါ့နော်ဒါကတော့တည့်ရနေမပြီးဘူးပေါ့နော်ကျွန်တော်နေ့စဉ်တိုင်းမှာကိုဘယ်လိုခေါ်လဲတိုက်နေရတဲ့အရာတစ်ခုဖြစ်တယ်ပေါ့နော်အဲ့ဆိုဒါလေးကိုအားလုံးကိုမျှဝေပေးချင်တာဖြစ်တယ်အားလုံးလည်းပဲဒီဗီဒီယိုလေးကိုကြည့်ပြီးတော့မှကြိုးတစုံကြရမယ်လို့ကျွန်မယုံကြည်ပါတယ်အားလုံးဘိုင်မှာကျေးဇူးပါ